ငါခွက်တန့်တယ်ကွာမင်းဘက်ကမတန့်ဘူးဆိုရင်ငါခွက်ညစ်ပတ်သွားတယ်မင်းရတယ်ကွာငါဖေကတန့်ပါတယ်ကွာလာပြီဟေ့အောင်စီယေဟဲ့အောင်မင်းငါဒီမနေရဘလို့သိရတယ်ကွာတကယ်ချင်းရလဲကွာဒီရက်ွက်ထဲမှာရေအိဆိုတဲ့နာမည်ကိုမသိတဲ့လူဆိုတာမရှိဘူးလေကွာဝါအော်ဒါနဲ့ရောမင်းကအိမ်ထဲတော့မခေါ်တော့ဘူးလားအော်ဟေး sorry တိုင်လာအော်မတိုင်ခဏအဲဒီမှာဆောင်းနော်ဒီမှာဆောင်းငါပြန်လာခဲ့မယ်ဒီမှာဆောင်းကဲသားကြီးဒီမှာကွာမင်း6တော့ဆေးပြီးဝင်ခဲ့နော်ဒီမှာအေးရောမဟုတ်ဘူးမင်းအဲ့လိုမလိုဘူးလေကွာအေးရောမင်းငါချစ်တော့ဝင်တယ်ပဲတုတ်လိုက်မယ်လေမငင်းပတ်ဆမ်းပါနဲ့ကွာငါဘလောက်တန့်ကြရင်မင်းသိပါတယ်ဒီမှာရေးပါတယ်နော်ပြီးဆေးပြီးတော့မှဝင်နေနော်ဒီမှာထားခဲ့မယ်ကဲတိုင်းလာအေးခဏဟေးဘာဖြစ်လို့လဲငါကွာတန့်တယ်ကွာမင်းထိုင်လိုက်ညစ်ပတ်သွားမှာဆိုလို့ဟာဟေးမင်းရတယ်ကွာငါဖေကတန့်ပါတယ်ကွာမှန်ပါတယ်ဒါပေမဲ့မဟုတ်ငါစိတ်တတိပေါအောင်လို့ကြော့တိုင်းဒီမှာမင်းဖေကိုဒီပစိုးနဲ့တုတ်လိုက်နော်ရော့ကြည့်ကွာဘာမှမသိကဲတကယ်ငါဖေကိုငါတုတ်ပြီးသွားရင်နော်ဟေးတိုင်ထိုင်အတိုင်အောင်မင်းဟိုကော်ဖီတောင်းမလားကော်ဖီဟေးတောက်မယ်လေးတင်နေဟေးထိုင်နော်ငါတော့ဖြော်လိုက်အောင်တိုင်ဒီမှာကော်ဖီဖြော်ပေးပြီးွားပြီကွာရော့တိုင်ကနေငါခွက်တန့်တယ်ကွာမင်းဘက်ကမတန့်ဘူးဆိုရင်ငါခွက်ညစ်ပတ်သွားတယ်မင်းအဲ့ဒါတော့မရိုင်းဝါရောမင်းကတတ်ဆော်ကားတာပဲကွာစိတ်လျှော့ပါငါအဆင်ပြေအောင်လုပ်ပေးမယ်တိုင်တရားပြောင်းတိုင်းနော်တိုက်ပါလေ What the fuck bro ကဲတကယ်ချင်းငါကော်ဖီတောက်လို့ရတယ်ရပြီတောက်ခဏဒီမှာပိုင်လေးနဲ့တောက်နောက်တော့မင်းကိုတလုံးမလာဘူးမင်းကလေကွာဒီတိုင်းပြန်လဲရပါတယ်ကွာအခုတော့ငါမျက်နှာပြန်ဆေးရတော့မယ်